ချမ်းပြည်နယ်တောင်ပိုင်းဒနုကိုပိုင်းအုတ်ချုပ်ခွင့်ရရွာငံမြို့နယ်မြို့ကြီးကြီးရွာကတောင်သူတွေပိုင်ဆိုင်တဲ့ရာမြေ35ဧကကိုချမ်းပြည်နယ်ဝန်ကြီးချုပ်ဦးဆက်အောင်မြတ်ကမူလပိုင်ရှင်တောင်သူတွေစီကနေပြီးခဲ့တဲ့2012ခုနှစ်ကသိမ်းယူခဲ့တာဖြစ်ပါတယ်အဲ့ဒါကိုသမရစီကိုထပ်မံပြီးတိုင်ကြားမှာဖြစ်သလိုဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးကော်မတီကိုလည်းတင်ပြသွားမယ်လို့တောင်သူတွေကပြောပါတယ်ကျွန်တော်ဒီမြေကိုတစ်သက်လုံးလောက်ကန်လာတဲ့အတွက်ဒီမြေမရှိတော့မိသားစုစာဝင်နေရေးအခက်အခဲကြုံနေတဲ့အတွက်ဒီမြေများကိုမိသားစုစာဝင်နေရေးပြည်လဲအောင်ကျွန်တော်ဒီမြေကိုပြန်လဲရရှိချင်ပါတယ်ခင်ဗျာ။ဟောကျွန်တော်ခံစားချက်နဲ့ပြောရမယ်ဆိုရင်သူတို့အနေနဲ့ကျွန်တော်တို့ဒီကောင်မြေလေးကိုငှက်ညာတနာရင်တော့ဒီမြေများကိုပြန်လဲပေးအပ်လိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်မှုရှိပါတယ်ခင်ဗျာအဲ့ဒီစိုက်ပျိုးမြေတွေကိုရှမ်းပြည်နယ်ဝန်ကြီးချုပ်ဦးဆက်အောင်မြတ်ပိုင်ဆိုင်နေဆိုပြီးရွာငံမြို့နယ်အုပ်ချုပ်ရေးမှူးမြို့ကြီးကြီးရွာအုပ်စုအုပ်ချုပ်ရေးမှူးနဲ့ဌာနဆိုင်ရာတာဝန်ရှိသူတွေပူးပေါင်းပြီးလွန်ခဲ့တဲ့2012ခုနှစ်ကမူလပိုင်ရှင်တောင်သူတွေစီကနေသိမ်းယူခဲ့တာလို့ဆိုပါတယ်အခုအချိန်မှာတော့နိုင်ငံတော်ကအလုံးပြည်ပြည်လည်းနဲ့ပြည်သူနဲ့အလို့ဆောင်ရွက်နေပြီဆိုတဲ့အချိန်ပိုင်းမှာအခုလိုကျွန်တော်တို့လိုအခါမျိုးခံစားရတော့ကျွန်တော်မှစိတ်ထဲကတမျိုးကြီးပေါ့ဗျာကျွန်တော်ဘယ်လိုဖြေရမှန်းလဲမသိဘူးပေါ့ခဏကျွန်တော်တို့တော့မြေလေးမြေဖြစ်တဲ့တော့နေအေက30လောက်ကိုဝင်းကျုပ်ကတိတ်နေဆိုတဲ့အခါကျတော့ဟိုကျွန်တော်တို့အနေနဲ့ဒါတိတ်ပြီးတော့မကောင်းဘူးလို့ထင်ပါတယ်ခင်ဗျာကျွန်တော်သူ့လောက်ပုံကူဟိုပြည်တွင်းလူကနေပြီးကျွန်တော်တို့စဉ်းစားတော့မွေးရတည်တဲ့လူတွေပေါ်မှာဒါလေးလောက်တာတော့ကျွန်တော်အနေနဲ့တော့စိတ်မကောင်းပါဘူးခင်ဗျာ။ရွာငံမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်သိန်းကတော့ရှမ်းပြည်နယ်ဝန်ကြီးချုပ်အနေနဲ့ယာဒူးအချိန်ဝါကိုအသုံးပြုတာဖြစ်တယ်လို့ပြောပါတယ်။ဘာပဲဖြစ်တောင်လူမကတော့မြေကြီးရှိမှလုပ်ကြလို့ရတာဘူး။နော်ငွေရှိလို့သူကမလုပ်တာဘူးလေမြေကြီးရှိမှလုပ်တတ်တာ။ဒါဘာပဲဖြစ်ဖြစ်လူကြီးတောင်နေနဲ့သူလူချင်းတာတော့ကျွန်တော်ကမကပ်ွက်ချင်းပါဘူး။ဒါပေမဲ့သူလူချင်းလည်းမြေအစားပြန်ပေးဖို့တော့ကောင်းတာပေါ့။အဲ့ဒါလည်းခုနပြောလို့ဟိုအလစ်မဲ့နဲ့ဖြစ်တဲ့သဘောလည်းပါလိမ့်မယ်။နောက်နောက်ကဝန်ကြီးချုပ်ဆိုတဲ့အချင်းကလည်းရှိမှာပေါ့လေ။နောက်ဘာဖြစ်ဖြစ်ဆိုတော့ဥပဒေကိုသူတတိမထားမိလိုက်လည်းပါမယ်။နောက်တန်ပြီးပြောင်းလဲနေတဲ့ကိစ္စကိုလည်းဂယူမဆိုင်လိုက်တာပါမယ်ပေါ့။နောက်နောက်တော့ဒီတောင်လုံးမနဲ့ညီလိုက်ဖြစ်ပါတဲ့။နောက်သူတို့ဟိုမှာစေဧကသိန်းနဲ့56ဧကပေးလိုက်တဲ့သူတို့လုံသားလို့ရရင်ချိန်နိုင်မှာပဲ။ကိုယ်လုံးဝလက်လို့ဆိုတော့သူအခက်အခဲရှိမှတော့အမှန်လေ။အဲ့ဒီယာမြေတွေဟာမော်တော်ကားလမ်းတစ်ပေးမှာရှိတဲ့အတွက်အချက်ကျကြတဲ့နေရာမှာလည်းတည်ရှိပါတယ်။အခုဆိုရင်အဲ့ဒီမြေတွေပေါ်မှာဝန်ကြီးချုပ်ဦးဆက်အောင်မြတ်အမည်ပေါက်နဲ့တနခါးပင်တွေစိုက်ပျိုးထားပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီး RFP ကရှမ်းပြည်နယ်ဝန်ကြီးချုပ်ဦးဆက်အောင်မြတ်ကိုတွေ့ဆုံမေးမြန်းဖို့အတွက်သူ့ရဲ့ရုံးငန်းကိုအချိန်ကြီးတွားရောက်ခဲ့ပေမဲ့လည်းငင်းပယ်တာခံခဲ့ရပါတယ်။မြေသိမ်းခံရတဲ့တောင်သူတွေဟာလှုပ်ထုံးလုံနည်းအတိုင်းလွှတ်တော်ကလေယာဉ်မြင်တဲ့အခြားမြင်များတင်စီခံရမှုစုံစမ်းရေးကော်မရှင်စီကိုတိုင်ကြားခဲ့ပေမဲ့တစုံတရာအကြောင်းထူးလာတာမရှိဘူးလို့သိရပါပါတယ်ခင်ဗျာ။